တော့ကျွန်တော်စီစဉ်ထားတယ်ပေါ့နော်ဒါဟို volunteer တွေကိုကျွန်တော်တို့ထားဖို့အတွက်ပေါ့နော်အဲ့တော့ဟိုအဲ့လိုလေးတော့စီစဉ်ပြီးတော့သူတို့ထားပေးနေရတာရှိတယ်ပေါ့နော်မင်္ဂလာပါခင်ဗျာကျွန်တော်အောင်သူပါဒီ WP ရုပ်မြင့်တန်ကြားရဲ့မနေ့9နာရီအချိန်ရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့တူအားကစားသတင်းတွေကိုလည်းရှုသားကြအောင်ပါစီမီလော်တော်ချထားတဲ့ရန်ကုန်ခုနှစ်မြို့နယ်ကအခြေခံလက်လုပ်လက်စားတွေပုံမှန်ဝင်ငွေရဖို့အခက်အခဲကြုံနေရပါတယ်ဒီသတင်းကိုဇာချဲရေးကပေးပို့ထားပါတယ်ခင်ဗျာရန်ကုန်တိုင်းတွင်းကတောင်ကလာဘဘဲရာဗဟန်းမယံကိုအင်းစိန်ရွှေပြည်သာလှန်တာယာမြို့နယ်ခုနှစ်ခုကိုဧပြီ17ရက်နေ့ကစပြီးစီမီလော့ခ်ဒေါင်းချထားတာပါရက်ကွက်အတွင်းနေပြည်သူတွေကတိုင်းဆိုးအစီအမံချက်တိုင်းလိုက်လာပြီးအမြင်မထွက်ကြပေမဲ့လက်လုံးလက်စားတွေကတော့စာဝတ်နေရေးအတွက်ပုံမှန်ငွေကိုမရတော့ဘူးလို့ဆိုပါတယ်လက်လော့ချင်းတွေကအစိုးရကပေးထားတဲ့ရိတ်ခါကိုစားနေရပြီးရေရှည်အတွက်ကတော့အဆင်မပြေဘူးလို့ဆိုပါတယ်တိုင်းငယ်ဆိုးရတာတော့အခါတိုင်းဆိုတော့1000ကျော်တော့ရတယ်ဒီခုကတော့3-4000တော့ပဲရတယ်ကောင်းလေးဆောင်ဆိုတော့စားဖို့နေရတဲ့အဆင်မပြေဘူးအိမ်သားကဒီရတော့လည်းသိပ်ပြီးတော့မလုပ်ဘူးအိမ်သားကသတိကြော်ယူကြတော့လည်းအဆင်မပြေပြန်ဖြစ်ရေရေဒီလိုဆက်သွားမယ်ဆိုရင်တော့ကျွန်တော်တို့ကတော့စားဖို့နေရတော့ကိုယ့်ဘောက်ရှာလို့ရတယ်အိမ်သားကအတွက်ကတော့ရှာလို့မရဘူးစီမီလော့ခ်ဒေါင်းချထားတဲ့ရက်ကွက်တွေအတွင်းမှာပိုးသက်စေဖြန်းတာတွေထုံပြူတာတွေကိုဇက်တိုက်စားဝတ်နေပြီးလုံခြုံရေးအတွက်ကင်းတဲ့တာတွေကိုလည်းစားဝတ်နေတယ်လို့အုပ်ချုပ်ရေးတာဝန်ရှိသူတွေကပြောပါတယ်ရန်ကုန်တိုင်းဆိုရလူမှုရေးဝန်ကြီးဦးနိုင်ငံလင်းကရန်ကုန်တမြို့လုံးကိုလော့ခ်ဒေါင်းချဖို့အစီအစဉ်ရှိတည်ပေမဲ့စီမီလော့ခ်ဒေါင်းချထားတဲ့မြို့နယ်တွေကိုတော့စီကံတင်ကျပ်သွားမယ်လို့ဆိုပါတယ်။လက်လုံးလက်စားစည်းတွေကတော့ဈေးရောင်းရတဲ့ပမာဏ၄ချိုးတချိုးကျဆင်းသွားတယ်လို့ဆိုပါတယ်။အခက်မတင်လို့ရောင်းမကုန်ရင်အရင်မှရှုံးနိုင်တဲ့အတွက်ချင်းငင်ပြီးရောင်းနေရတယ်လို့ဆိုပါတယ်။ခက်ခဲရတော့ကိုဘယ်လိုပြောရမလဲဆိုတော့အရင်တုန်းကတော့ရောင်းဝယ်ရတာအဆင်ပြေတယ်။အခုအချိန်ကျတော့တောင်းတောင်းအပြင်းဒီပါလူတွေပါသိမ့်မထွက်တော့ရောင်းဝယ်ရတော့အရင်ရတဲ့လေကျိုးတစ်ခုလောက်တော့ရှိတယ်ပေါ့အရင်တော့လောက်တော့ကြာပါတယ်အရင်တော့2000လောက်ရတယ်ဆိုအခု9000လောက်ပဲ9000လောက်ပဲရမယ်အဲ့လိုပုံစံမျိုးဖြစ်သွားတယ်ရောင်းဝယ်ခြေနေနဲ့လည်းဈေးရောင်းနေဝယ်တဲ့သူတိုင်းမှာ3000ပစ္စည်းများများဆားဆားမဝယ်ရတော့အဲ့တော့ရောင်းဝယ်ကြာတယ်မျိုးနယ်ခုနှစ်မြို့နယ်မှာလူစုလူဝေးမပြုလုပ်ဖို့မလိုအပ်ပဲအိမ်မြေမထွက်ဖို့ရက်ကွက်ကြုံလုံပြီးတော့မယ်ဆိုရင်အုပ်ချုပ်ရေးတာဝန်ရှိသူတွေခွင့်ပြုချက်ကိုရယူဖို့အမိန့်ထုတ်ပြန်ထားတာပါစီမီလော့ခ်ဒေါင်းအမိန့်ကိုမျိုးနယ်အတွင်းနေပြည်သူတွေကလိုက်နာဖို့ပြက်ကွက်ရင်ကုသရောဂါများကာကွယ်နေနေဥပဒေအရရယူတော့မယ်လို့ကျန်းမာရေးနဲ့အခလာဝန်ကြီးဌာနကတည်င်းထုတ်ပြန်ထားပါတယ်ကျွန်တော်ကဇေယချမ်းရေးပါ COVID-19 ရောဂါကုသခံရတဲ့မတန်ဆွမ်းသူတွေအတွက်မတန်ဆွမ်းမှုအမျိုးအစားအလိုက်ယောဂကုသရေးဆိုင်ရာဝန်ဆောင်မှုတွေလက်လန်းမီအောင်ဆောင်ရွက်ပေးဖို့မတန်ဆွမ်းအဖွဲ့အစည်း20ကတောင်းဆိုလိုက်ပါတယ်ဒီသတင်းကိုနတ်ခိုင်ကပေးပို့ထားပါတယ်ခင်ဗျာကိုဗစ် -19 ယောဂကုသခံရတဲ့မတန်ဆွမ်းတွေနဲ့ဆက်တည်ဆောင်ရွက်နိုင်ဖို့အတွက်လူကူထောက်မှတ်ပေးတာနဲ့အထောက်အကူဖြစ်စီလက်လန်းမီနိုင်တဲ့နေရာထိုက်ခင်းလုံလောက်တဲ့ကျန်းမာရေးဝန်ဆောင်မှုနှစ်သိပ်အားပေးမှုတွေစားလာလို့ဆောင်ရွက်ပေးဖို့လိုအပ်နေပါတယ်ဒီပေါ်ကာကွယ်ရေးဆန္ဒပေါ်မူတည်ပြီးတက်ဆိုင်ရာလူကယ်ပြန်ဝင်ကြီးဌာနမတန်ဆန်းသူများကိုဗစ် -19 အရေးပေါ်တုတ်ပြန်ရေးပူပေါင်းကော်မတီစားတဲ့ဖွဲ့စည်းတွေနဲ့ပူပေါင်းဆောင်ရွက်ပေးဖို့လိုအပ်နေပါတယ်။ညာရေးကလေးမတယောက်တွေ့လိုက်တာနဲ့သူ့ရဲ့ policy အတိုင်းပဲ PPE ကိုစုံယူပစ်လာရင်ဒီကလေးကကြောက်လန့်ပြီးတော့ဖွက်ပြမှာပေါ့။ဒီကလေးကိုဘယ်လိုကျွန်တော်တို့က control လုပ်ရမလဲဒီကလေးကိုဘယ်လိုကန်တွယ်ရမလဲဆိုတာသူ့ရဲ့မိဘကသိတယ်။သူအနည်းဆက်တော့မိတ်ဒါကခုနကအုတ်ထင်းသူမိသားစုဝင်ကျွန်တော်မေးရမယ်။ဒါကြောင့်ခုနကကျွန်တော်ပြောတာဒီမတန်ဆွမ်းသူတွေ့လိုက်တာ ਨੇ ကျွန်တော်တွေ့တာ ਨੇ လာလာလာကားပေါ်တက်ဆိုကျွန်တော်ကဘယ်သူမှမပြီးမလဲမင်းရတော့ကျွန်တော်ဘာလို့လဲကျွန်တော်ခွေးချက်လို့တယ်လူလို့တယ်မပြီးပြည့်အခုဆင်းခဲ့ဆင်းခဲ့ကားပေါ်တက်ဆိုကျွန်တော်ဘယ်လိုလုပ်မလဲဒါကမတန်ဆွမ်းသူကိုတွေ့ပြီဆိုတာ ਨੇ ကားကန်ရှင်ကားကန်မိသားစုကိုသူ့ရဲ့လိုအပ်ချက်ကိုမေးပါဒါမေးပါဆိုတာကျွန်တော်တို့ကတောင်းဆိုတာလည်းအတူတူပဲလေABC ရဲ့နေ့ကမတန်ဆွမ်းဖွဲ့စည်း20ဖွဲ့စုပေါင်းပြီးတော့မတန်ဆွမ်းသူများ COVID-19 အရေးပေါ်တုတ်ပြန်ရေးဥပကော်မတီတရက်ကိုဖွဲ့စည်းလိုက်ပါတယ်ဒီကော်မတီကနေအရေးပေါ်ကာလတူတိုင်းရဲ့ထောက်ပံ့ရေးအစီအစဉ်ဖြင့်မတန်ဆွမ်းတွေ COVID-19 ရောဂါကူးစက်ခံရပါကကူညီထောက်ပံ့ပေးဖို့ကနေဦးရံပုံပွဲ23သိန်းကိုမတီထူထောင်ထားပါတယ်
ကိုဗစ် -19 ရောဂါကူးစက်ခံရသူမတန်ဆွမ်းတဦးကိုထောက်ပံ့ခြင်းမူချက်တည်းအပါအဝင်စာနယ်ဇင်းကစေဝါကူတာမှုဆိုင်ရာအခြားလိုအပ်ချက်တွေကူညီပေးဖို့စီစဉ်နေပါတယ်။ကျမရဲ့ဝန်ကြီးဌာနရဲ့ AP23 ရက်နေ့မနက်9:00နာရီသတင်းထုတ်ပြန်ချက်အရကိုဗစ် -19 အတည်ပြုလူနာအဖြစ်မတန်ဆွမ်းတဦးပါဝင်လာပါတယ်။သူဟာ AP18 ရက်နေ့ကလိုင်မျိုးနယ် TTC Quarantine Center မှာ Quarantine ဝင်ရောက်နေတာပါ။သူမမျိုးသား K94C ကနေရောဂါကူးစက်ခံရတာဖြစ်ပြီးလက်ရှိမှာတောင်းကလာမျိုးနယ်ရှိမြို့သမီးနယ်ကလေးစေယုံကြီးမှာစေကူတာမှုခံယူနေပါတယ်။ကိုင်ကမတန်ဆွမ်းသူတယောက်အနေနဲ့စေယုံတယောက်ကူတာရမှာလူအကူကြီးလိုအပ်ချက်တွေလည်းရှိနေပါတယ်။ရောဂါကဘယ်သူစီမှာပဲဖြစ်ဖြစ်ကိုယ့်အကူလောက်ရရင်ရောဂါဖြစ်တဲ့ကြောင့်မတန်ဆွမ်းသူတယောက်ကဖြစ်မယ်ဆိုရင်မတော့သူတို့အကူကြီးလိုတယ်။သူတို့လူတယောက်ကလိုက်လုပ်ပြီးမှအဆင်ပြေမဲ့လူဖြစ်တယ်ပေါ့နော်။အဆင်ပြေမဲ့ကြီးဥပမာတမီးပဲကြီးဒီမှာဆိုရင်အခုတောင်းကလာပါမှာစေယုံပြောင်းမှာတော်တော်တယောက်ခါမှာသူကနေရတောင်းကလာပါရဲ့စီကံရမင်းကြီးတက်တက်ရသားကြီးတက်တက်အဲ့လိုနေရတာမျိုးရှိရမှာရဲ့။ဆိုတော့အခုညီမကအမျိုးသားကဖြစ်တဲ့တကြောင်မညီမတော့တော့တော့ခတ်ဆောင်တော့ညီမကမတတ်တဲ့ရောက်ပါ။ညီမကသူတယောက်လုပ်ပြီးမှအဆင်ပြေမယ်ပြောမှသူကဟိုကနော်တခန်းနဲ့ထားပြမယ်လို့စီစဉ်လာတာပေါ့နော်။တခြားကုန်ပါတွေကတော့ယူသွားတာပေါ့ကဲလို့ဒါတခြားမတန်ဆက်တရားကသူတယောက်လည်းဖြစ်မယ်ဆိုရင်တော့သူ့အတွက်ကတော့အကူကြီးဆိုတယ်တယောက်ယောက်ကလိုက်လုပ်ပြီးမှရမယ်ရေချိုးကတော့တာပဲဖြစ်ဖြစ်ပဲတော့တာပဲဖြစ်ဖြစ်ပေါ့နော်2014ခုနှစ်တကောင်စင်းရတော့မြန်မာတနေငံလုံးမှာကိုင်ငါမတန်ဆန်းအများယုံမတန်ဆန်းအကြာယုံမတန်ဆန်းနဲ့ညာရင်မတန်ဆန်းသူစုစုပေါင်း23သိန်းရှိတယ်လို့လည်းသိရပါတယ်ကျမနန်းခိုင်ပါအိနိုင်ရာရောက်ဈေးရောင်းပေးတဲ့စနစ်ကပိုအဆင်ပြေတယ်လို့ဈေးရောင်းသူတွေနဲ့ဝယ်သူတွေကပြောဆိုလိုက်ပါတယ်ဒီတဲ့ကိုတင်းတင်းစောကပြပို့ထားပါတယ်ခင်ဗျာရောင်းနိုင်ဒေသကြီးအတွင်းကစီမီလရောင်းချထားတဲ့မြို့နယ်ခုနှစ်ခုမှာစာနယ်ဇင်းကအဆိုတွေကိုအိမ်ရောက်ဖြန့်ဝေပေးနိုင်မယ်စနစ်ကျင့်သုံးမှုရန်ကုန်မြို့တော်စီရင်သားရေးကော်မတီကညွှန်ကြားထားပါတယ်။ဧပြီလ23ရက်နေ့မှာတော့စီမီလော်တောင်မြို့နယ်တစ်ခုဖြစ်တဲ့တောင်ကလာပါမြို့နယ်မှာမြို့နယ်စီရင်သားရေးကော်မတီရဲ့ကြီးကြပ်မှုနဲ့အိမ်နိုင်ရာရောက်ဈေးရောက်မေးတဲ့စနစ်ကိုစတင်ကျင့်သုံးခဲ့တာပါ။ဈေးမှာလူတွေတိုးပြီးဝယ်တာထက်အိမ်နိုင်ရာရောက်လာရောက်ပေးတာကိုဝယ်တာကကျန်းမာရေးအတွက်ပိုစိတ်ချရတယ်လို့တောင်ကလာပါမြို့နယ်မှာနေတဲ့သူတွေကပြောပါတယ်။ခါတိုင်းဆိုလို့ရှိရင်ဈေးသွားမယ်ဆိုရင်ဆိုင်ကစီးသွားရတယ်။သွားပြန် 1,500 လောက်ပေးရတယ်။အဲ့ဒါတတ်တာပါတယ်။နောက်တစ်ခုကဈေးထဲမှာကျတော့တိုးဝေပြီးရောပေါ့နော်။တယောက်နဲ့တယောက်ဘူးကက်ပြီးရောသွားဝယ်ရတာပေါ့နော်။အခုဒီမှာကျတော့ဟိုလာရောက်နေဆိုတဲ့အခါကျတော့အမားတို့တယောက်နဲ့တယောက်စီကန်းရှိရှိလေးနဲ့ပေါ့နော်။အသိစိတ်လေးနဲ့ဝယ်လို့ရတယ်။နောက်တစ်ခုကဈေးနှုန်းတွေကလည်းတိတ်မကွာပါဘူးညီမလေးရေ။ဟိုအလုံးဆုံးက50ပေါ့။50 100လောက်ပဲကွာပါတယ်။ဒီမှာလမ်းအောင်လာတော့ပြေးတာပေါ့သမီးရဲ့ဈေးမသွားတော့ပေါ့။ဟိုသွားဆက်ကားကတော့မသွားတော့လည်းကြားလာတယ်အဲ့ဒါဖြစ်တဲ့ကအဲ့ဒါကြီးတော့မတော်အောင်လေးကြောက်ဈေးတဲ့နဲ့တော့အတူတူပါပဲကျွန်မတို့လည်းဈေးတဲ့မှာ200ခုလည်း200ပါပဲဈေးကတွေကတော့မနက်6နာရီခွဲလောက်ကနေ9နာရီခွဲလောက်အထိရောင်းပေးခဲ့ပြီးချက်သားဝတ်သားငါပဇွန်ကျုပ်နဲ့ဟင်းလေးရွက်တွေကိုအဓိကထားပြီးရောင်းပေးခဲ့တာပါရက်ကွက်တစ်ခုကိုအသားငါအသီးရွက်တွေရောင်းမိမဲ့ကားငါးစီးလက်ကိုဆေးလွတ်ရောင်းပေးခဲ့တာဖြစ်ပါတယ်ဈေးတဲ့ကကုန်စင်းလုံးနဲ့ကားနဲ့ရောင်းတဲ့ကုန်စင်းလုံးကွာခြားမှုမရှိအောင်လဲမြို့နယ်စီမံသားရေးကော်မတီကကြီးကြပ်ဆောင်ရွက်ခဲ့ပါတယ်ကျွန်တော်တို့စီပင်ကပူးပေါင်းလဲဆိုပေမဲ့ဈေးတွေကပဲဈေးရောင်းရတာပါဈေးရောင်းရတာကိုတန်ရှင်းလက်ဆက်တော့အသားများနဲ့တန်ရှင်းလက်ဆက်တော့အကုန်သိန်းလုံးနဲ့တင်းတင်းမြတ်တာတော့ဈေးထဲမှာသွားဝယ်ရင်ဒီဈေးဖြစ်ပြီးအိမ်ရှိကိုလာရောက်တဲ့ဈေးတွေရတယ်ဒီဈေးပဲဖြစ်ရပါမယ်ဒီဈေးကိုပဲချိန်ဖို့တော့ကျွန်တော်တို့စီပင်ကဝင်ရောက်ပါဝင်ရခြင်းဖြစ်ပါတယ်ကျွန်တော်တို့ကသူတို့ရောင်းနေတဲ့ဈေးနှုန်းတိုင်းရောင်းတာဒီမဟုတ်ဘဲနဲ့အကုန်သိန်းလုံးလိုက်ထိန်းတဲ့သဘောပါအမျက်ဒီဘာတွေကလည်းသူနဲ့ပဲဆိုင်ပါတယ်ရှုံးတာလည်းသူနဲ့ပဲဆိုင်ပါတယ်ကျွန်တော်တို့ကရက်ကွက်တင်းကိုရောင်းချလို့ရအောင်ကူညီပြီးတော့ရက်ွက်ဒေသနာဥဆိုးရေးပိုင်းနဲ့အတူတူဤသူတွေ hostel နေရကာလမှာအင်းရှိရနေပဲဈေးထွက်ဝယ်လို့ရအောင်စီစဉ်ရတာဖြစ်ပါတယ်။တောက်ကလာပါမြို့နယ်ရဲ့အိမ်နိုင်ရာရောက်စနစ်နဲ့ဈေးရောင်းပေးခဲ့တဲ့ပထမနေ့မှာဈေးကစုစုပေါင်းအစီး20ပါဝင်ရောင်းချပေးခဲ့ပါတယ်။တောက်ကလာအတွင်းကဈေးတွေကိုလည်းပုံမှန်အတိုင်းပဲဖွင့်လှစ်ပေးထားသလိုဈေးကိုလာတဲ့သူနေသွားအောင်လို့သာအခုလိုရောင်းပေးခဲ့တာပါ။အခုလိုဈေးကားတွေနဲ့လှည့်ပြီးရောင်းပေးတာကိုတော့တောက်ကလာပါမြို့နယ်မှာပဲစတင်သေးတာဖြစ်ပြီးကျန်တဲ့စီမီလော်တောင်မြို့နယ်6မြို့နယ်မှာလည်းမြို့နယ်နဲ့ကပ်ညီမဲ့ရိခာအစိုးရဖြန့်ဝေပေးမဲ့စနစ်ကိုကျင့်သုံးသွားဖို့ရှိနေပါတယ်။ကျွန်မကတော့တင်းတင်းစောပါ။ကျွန်တော်ဝယ်ပြီးနေရပါတယ်။ကျွန်တော်တယောက်တစ်ယောက်ခွာပြီးတော့ဝယ်ပေးကြပါရဲ့။ပန်ချရပါတယ်ခင်ဗျာ။ဂျပန်နိုင်ငံတဝန်းအရေးပေါ်အခြေအနေထုတ်ပြန်ကာလအတွင်းဈေးဆိုင်တွေပိတ်ထားချိန်မှာပချင်ကူဂိမ်းဆိုင်တချို့ကတော့စီကန်းချက်တွေမလိုက်နာပဲဆက်ဖွင့်ထားပါတယ်။ဒါဟာစုညံတဲ့ဂိမ်းဆိုင်တွေကအစိုးရရဲ့ကိုရိုနာဗိုင်းရပ်စ်တိုက်ဖျက်ရေးလုပ်ငန်းကိုထိခိုက်စေတဲ့ဆိုတော့စိုးရိမ်စိတ်တွေကိုပေါက်ဖွားစေပါတယ်။တယောက်နဲ့တယောက်ကြောပေးထိုင်ကစားရတဲ့ပချင်ကူဂိမ်းဆိုင်တွေဟာဂျပန်နိုင်ငံကလမ်းတွေမှာတည်ရှိနေပြီးလူငယ်တွေအလုံးမရှိသူတွေနဲ့လောင်ကစားဝါဒနာဥတွေကြားမှာရေပန်းစားလာပါတယ်။လူတွေဟာအလုံးမရှိသွားစရာတခြားနေရာမရှိတော့
ဖွင့်နေသေးတဲ့ဂိမ်းဆိုင်တွေကိုပဲလာကြတယ်ထင်တယ်ဆိုပြီးစားတော့ဆိုင်ဝန်ထမ်းတဦးကပြောဆိုပါတယ်မြို့တော်တူကျုံနဲ့တခြားဒေသ6ခုမှာဧပြီလ9ရက်နေ့ကအရေးပေါ်အခြေအနေထုတ်ပြန်ခဲ့ပြီးပြီးခဲ့တဲ့သတင်းတစ်ပတ်မှာတိုင်းငံလုံးအထိတိုးချဲ့ခဲ့ပေမဲ့ပချင်းကူဂိမ်းဆိုင်တွေကတော့ခါတိုင်းလိုဖွင့်မြဲဖွင့်စဲဖြစ်နေသေးပါဒါကြောင့်အစိုးရအနေနဲ့စီကံမလိုက်နာတဲ့ပချင်းကူဂိမ်းဆိုင်တွေကိုနောက်တစ်ဆင့်အနေနဲ့အရေးယူသွားဖို့စဉ်းစားနေတယ်ဆိုပြီးဂျပန်စီးပွားရေးဝန်ကြီးကပြောဆိုခဲ့ပါတယ်ဂိမ်းကစားသူတချို့ကလည်းကိုရိုနာဗိုင်းရပ်ဖြစ်ချိန်မှာဆိုင်တွေပိတ်ဖို့လိုအပ်တာကိုသဘောတူကြပါတယ်ဂျပန်နိုင်ငံရဲ့ထိပ်တန်းပချင်းကူဂိမ်းဆိုင်ကြီးနှစ်ခုဖြစ်တဲ့မာရူဟန်နဲ့ဒိုင်မန်တို့ကတော့ရာနဲ့ချီတဲ့သူတို့စံခွဲတွေကိုပိတ်ထားလိုက်ပြီးဒါမှမဟုတ်တဲ့နေဘက်ကုံမှာပိတ်သွားမယ်လို့ရိုက်တာတဲ့မှာပြောဆိုခဲ့ပါတယ်ခင်ဗျာဂျာမန်ဘော်နက်လီကပြိုင်ပွဲကိုမေလ9ရက်နေ့မှာပြန်လည်စတင်ဖို့စီစဉ်လိုက်ပြီဖြစ်ပါတယ်ဥရောပတိုက်ကအဓိကပြိုင်ပွဲကြီးတွေထဲမှာပထမဆုံးပြန်လည်စတင်မဲ့လိပြိုင်ပွဲဖြစ်လာနိုင်ပြီးပြိသက်မပါပဲကွင်းပိတ်ကျင်းပမှာလည်းဖြစ်တယ်လို့သိရပါတယ်ဘော်နက်လီကပြိုင်ပွဲအပြင်လီတူးပြိုင်ပွဲကိုလည်းပြန်လည်စတင်မှာဖြစ်ပြီးကွင်းထဲဝင်ရောက်ခွင့်ရှိမဲ့သူအရေးအတွက်ကိုလည်းကန့်သက်ထားပါတယ်။ဘွန်ဒက်လီကပြိုင်ပွဲမှာတော့ကစားသမားအုတ်ချုံရည်နီးပြတွေနဲ့အတူကွင်းတာဝန်ရှိသူတွေတခြားတာဝန်ထမ်းဆောင်မဲ့သူတွေနဲ့မီဒီယာတွေအပါအဝင်စုစုပေါင်း322ဦးကွင်းထဲဝင်ရောက်ခွင့်ပြုမှာပါ။ Leaf 1မှာတော့စုစုပေါင်း290ဦးဝင်ခွင့်ပြုမယ်လို့သိရပါတယ်။ Leaf 2ကတော့အသေးစုစုပေါင်း36တဲကကစားသမား1100ခန့်ကိုလည်းကိုနာဗိုင်းရပ်ပိုးရှိမရှိစစ်ဆေးမှုတွေရှိနေတယ်လို့သိရပါတယ်။ဗွန်ဒက်လီကပြိုင်ပွဲအမှုဆောင်အရာရှိချုပ်ခရစ်စတီယန်ကတော့ပြိုင်ပွဲစတင်ဖို့အဆင်သင့်ဖြစ်နေပေမဲ့အစိုးရတာဝန်ရှိသူတွေရဲ့အတိပြုဆုံးဖြတ်ချက်လည်းလိုသေးတယ်လို့ပြောဆိုသွားခဲ့ပါတယ်ခင်ဗျာ။ဒီဝီပီရုပ်မြင့်တန်ကြားရဲ့မနက်9နာရီသတင်းတွေကိုရှုစားခဲ့ရတာပါ။မနက်10နာရီမှလည်းထပ်မံရရှိလာတဲ့သတင်းတွေကိုဖြည့်ဆွတ်ပြီးတင်ဆက်ပေးဦးမှာပါ။ဒီဝီပီပိတ်တွေလည်းကိုဗစ် -19 ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့ခြင်းကိုမိမိကစကာကွယ်နိုင်မှုတစ်ခုခုနဲ့ထိတွေ့ပြီးတိုင်းလက်ဆေးကြဖို့လည်းမမေ့ပါနဲ့ဦးကျွန်တော်အောင်သူပါကျေးဇူးတင်ပါတယ်ခင်ဗျာ明白了吧明白了吧明白了吧你高价了没了刚买了刚买了都是点单先下来呀 OK 下来的ပြတ်တယ်လို့အသာပူအများသူငါကိုဗစ်ပိုးလာအများသူငါကိုဗစ်ပိုးလာအပြတ်တယ်လို့အသာပူကြောက်အောင်ချောက်လို့အလွန်ရိုင်းသနော် online ပေါ်မှာကောလာဟာလာ online ပေါ်မှာကောလာဟာလာကြောက်အောင်ချောက်လို့အလွန်ရိုင်းသနော်ကျမ်းမာရေးအတွက်ဟုံမှန်ရာထုတ်ပြန်တာကိုမျက်ခြေမပြတ်ထုတ်ပြန်တာကိုမျက်ခြေမပြတ်ကျမ်းမာရေးအတွက်ဟုံမှန်ရာလူအောင်ကြတဲ့မျောတိုးရေရောဂါပိုးဝေကုတက်တဲ့ရောဂါပိုးဝေကုတက်တဲ့လူအောင်ကြတဲ့မျောတိုးရေယောဂါဖြစ်လို့ကုဆက်လာကုဆက်သွားလား၆ပေกว่าလားအခုဆက်သွားလား၆ပေกว่าလားယောဂါဖြစ်လို့ကုဆက်လားသားစိမ်ငါးစိမ်မကြက်ရင်တခွက်ပင်လည်းမစားပါနဲ့တခွက်ပင်လည်းမစားပါနဲ့သားစိမ်ငါးစိမ်မကြက်ရင်ပေချံတက်တဲ့အိမ်သားဟာအချိန်များစွာလက်ဆဲပါနဲ့အချိန်များစွာလက်ဆဲပါနဲ့ပေချံတက်တဲ့အိမ်သားဟာဆက်ပြတိုက်လို့စေကြောပါဘေးယောဂါတွေရှင်းသွားစေဖို့ဘေးယောဂါတွေရှင်းသွားစေဖို့ဆက်ပြတိုက်လို့စေကြောပါတက်နိုင်ပါကလက်ပေချံရက်ပြန်ပါတဲ့စေးနဲ့ပုတ်တိုက်ရက်ပြန်ပါတဲ့စေးနဲ့ပုတ်တိုက်တက်နိုင်ပါကလက်ပေချံနာစီချောင်းစုအကြောင်းကြီးဆိုနှာခေါင်းစီကိုဖုံးကထားကြနှာခေါင်းစီကိုဖုံးကထားကြနာစီချောင်းစုအကြောင်းကြီးဆိုဆိုရင်စိတ်နဲ့တွင်းလန်းဆုံးစေကံစေယုံမြ мян သွားကြစေကံစေယုံမြ мян သွားကြဆိုရင်စိတ်နဲ့တွင်းလန်းဆုံးတန်ချက်ထိုးလို့နှို့ပြောတာကိုယောဂါကိုကာကွယ်ထားဖို့ကိုယောဂါကိုကာကွယ်ထားဖို့တန်ချက်ထိုးလို့နှို့ပြောတာတန်ချက်ထိုးတဲ့စေတနာဝေဒနာတွေကင်းဝေးစေတာဝေဒနာတွေကင်းဝေးစေတာတန်ချက်ထိုးတဲ့စေတနာဟဲ့စိန်လာဟဲ့ညာလာဟဲ့ညာလာဟဲ့စိန်လာဟဲ့လာမောင်တို့ဝါကျွန်တော်တို့တွေကကျွန်တော်ပတ်ဝန်းကျင်မှာယောဂဖို့ဖြန့်ဝေလူမဖြစ်ပါစေနဲ့ကိုယ်ဒီမှာနေပြီးပတ်ဝန်းကျင်ကိုကာကွယ်လိုက်ပါတို့တီတို့လို့တို့ကြော်ဖြက်
္လာပါရှင်ပတ်စင်တင်ဆက်ပေးနေတဲ့ Hot Shot Season ဖြစ်ပါတယ်ဒီ Season ကတော့ကမ္ဘာနိုင်ငံတည်တည်ကထူးခြားတဲ့မြင်ကွင်းဖြစ်ပျက်ရချက်တွေကိုစုစည်းတင်ဆက်ပေးနေတာပါပထမဆုံးပြပြပေးမှာကနှစ်ပေါင်း6000ကျော်ကြာနှစ်မြုပ်နေတဲ့ရေအောက်တစ်တော်တစ်ခုကိုသိပ္ပံပညာရှင်တွေကရှာဖွေတွေ့ရှိခဲ့တဲ့မြင်ကွင်းမှာတကယ်ကိုထူးခြားအံ့ဩဖွယ်ရာကောင်းတဲ့မြင်ကွင်းတစ်ခုပါပဲကြည့်လိုက်ရအောင်ပါဒီမြင်ကွင်းကတော့အလာဘားမကန့်လွန်ရဲ့အနယ်ရီအောက်မှာနှစ်ပေါင်း6000ကျော်နှစ်မြုပ်နေတဲ့ရှေးဟောင်းထင်းရှူးတစ်တော်တစ်ခုပါအဲ့ဒီတစ်တော်ရှိရာရေအောက်ကျမ်းမြင်ရဲ့ပေ60အနက်ကိုနော်အီစတန်တက္ကသိုလ်နဲ့ရူတာတက္ကသိုလ်ကသိပ္ပံပညာရှင်အဖွဲ့တစ်ခုကသွားခဲ့တာပါရှေးအောက်မှာတွေ့ရှိခဲ့တဲ့အပင်ရဲ့အစိပ်ပိုင်းတချို့ဟာလည်းအနယ်ရီအောက်ကိုရောက်ရှိနေတဲ့အတွက်ယိုယွင်းပျက်စီးတာတွေဖြစ်မနေတာကိုလည်းတွေ့ခဲ့ရပါတယ်အခုလိုတွေ့ရှိတာကိုတော့ဆေးဘက်ဆိုင်ရာနဲ့ဇီဝနည်းပညာဆိုင်ရာလေ့လာမှုတွေအတွက်ရှေးပြေးဖြစ်လာနိုင်မှုပညာရှင်တွေကမျှော်လင့်နေကြတာပါအခုစီစဉ်ကနေတလိဆန်လေးတွေနဲ့ပတ်သက်ပြီးတော့ထူးခြားတဲ့မြင်ကွင်းတွေကိုတော့ကြည့်ပူးကြမှာပါဒီတစ်ခါမှာတော့ကြံ့ဖြူလေးတစ်ကောင်မွေးဖွားနေတဲ့မြင်ကွင်းပုံရိပ်တွေကိုကြည့်ရမှာပါဒါကဒိမတ်နိုင်ငံကိုပင်ဟေဂန်တလိဆန်ရုံမှာကြံ့ဖြူလေးတစ်ကောင်မွေးဖွားနေတာပါ